ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့တွင်14ရက်17လ62ခုနှစ်၌ဟောကြားဆုံးမတော်မူသောတန်ဒိဋ္ဌိကောတရားတော်ဘတ်တော်လေးရရတယ်ကမောဟပြောဘောလုံးမှာကြောပါမလားဆိုတဲ့စိတ်ကပေါ်လာဘယ်လိုပေါ်လာလဲဘာလဲမင်းကြီးရှိပါလဲကြာများလို့မှတ်တာဒီကြာတဲ့အကြတယ်ဆိုပြီးကြတာအပွင့်ရတယ်ကြာလဲရှိတယ်သူ့အလယ်လောက်ရောက်ရှိတာအပွင့်ရတယ်ကြာလဲရှိတယ်သူ့ဆိုရေပေါ်တက်ပြီးပွင့်တယ်ကြာလဲရှိတယ်ကြာသုံးမျိုးရှိတယ်ဘတ်တော်ရဲ့မှာလဲဒီကအမှန်ကြီးရဲ့ပုဂ္ဂိုလ်တွေရှိပါတယ်လက်သက်ကြီးရဲ့ပုဂ္ဂိုလ်တွေရှိပါတယ်ပါကြတဲ့ပုဂ္ဂိုလ်တွေရှိပါတယ်ပါကြတဲ့ပုဂ္ဂိုလ်တွေပြောတယ်သင်တရားမှတရားဟောလို့ရှိရင်အဲ့ဒီမှာနေပါရာမှာဖြစ်ပြီးဘတ်တော်လေးလဲမျက်နာပဲမဆိုရင်တဲ့ပုဂ္ဂိုလ်သုံးမျိုးတစ်မျိုးနဲ့ပြီးတာသင်တရားဟောတယ်ဘာလို့တမ်းမှန်တဲ့ခါကြတော့ဒီလိုမျိုးပြရပြရတယ်ဟောကြဒီကပါရုံဆိုပြီးတော့ဒီကြောင့်ညာနဲ့ဣန္ဒြိယပရောပရိယညာနဲ့ပြလိုက်ပါတယ်တဲ့ပြည့်တဲ့သင်ကြတော့အာရယသူပြပါသူနဲ့ကြအာရယဘတ်အာရယဆိုတော့အာရယကခွန်ရတဲ့သိမိတဲ့အတွက်ဘောဓိသတရားဓမ္မရဘူးသုံးသွားပြီဆိုတော့လည်းဒီသနာ့ဘုရင်ကပြီးတော့ဖြစ်တယ်လို့တရားဓမ္မတွေမှတ်တယ်။အကောင်းတော့ဥဒကဆိုတဲ့သူဒုတိယဆရာပဲသိတဲ့ဒုတိယဆရာကိုပဲပြည့်လို့ပြန်တော့တယ်။အဲ့ဒီကလည်းပြောသူကိုယ်တိုင်လည်းကြည့်လိုက်တယ်အဲ့ဒါသူဖြစ်တယ်လို့ပဲသူဆရာဖြစ်တဲ့အချိန်နဲ့14နှစ်လောက်ကိုကြွားသွားတယ်။ဟိုအသေးဆုံးတယ်။အဲ့ဒီမှာလည်းအမှန်နဲ့ငါပဲဒီသိနေဆုံးကြပြီလို့ကိုယ်နဲ့ကြည့်ရမြင်ဆုံးတယ်။ဘာလေးဒုက္ခရတော့ဆိုတော့လက်ကျင်းတာပုံကျုံးတာမတူဘူးလို့မှတ်ကြ။တရားကျုံးကိုပုံကျုံးတယ်နောက်ကိုပြန်ပြီးကြလားလိုက်လို့ရှိရင်ရနိုင်ပါလေ။တရားကျုံးတာလည်းဘာလေးဆိုနဲ့ဘာနဲ့ဆယ်နဲ့ဆိုတော့ဒီစိတ်မရှိတော့ဘူးဆိုတော့သူတို့ကအဲ့ဒီသုံးတယ်လေးကနီးတာသုံးတယ်လေးကနီးတာဒီပုဂ္ဂိုလ်တွေကတဏှာကိုမှတ်ရအောင်မှတ်ရတယ်ဓမ္မဘူသွားဓမ္မဘူကဘာလေးတယ်ကလူပြည့်ပြီဒါကကိုယ်ပိုင်ရပြီးဇံသွားနေပြီတဲ့ပုဂ္ဂိုလ်ဓမ္မဘူရောက်ပါတယ်ဓမ္မဘူရောက်တော့အသိဉာဏ်ဆုံးမဖြစ်ရတာအာရုံကြောင့်ပြောဆိုလိုက်တဲ့အတွက်ဓမ္မလမ်းအကောင်းဘူးဆိုတဲ့အကြောင်းကိုသိကြပါအဲ့ဒါကြောင့်အာရုံတရားရဲ့ဒီကနေ့ရဲ့အများကြီးနဲ့ကာလနေတော့အခါတဲ့သတ္တမန်တွေကများတယ်ဥပဒနာအစ်တဲ့ပြောင်းမကြတယ်ဒီဥပဒနာအစ်ကိုပဲဓမ္မတွေဘောမရဲဆိုတဲ့အဲ့ဒါကိုဘုရားလူတွေမတော်ဘူးလို့ဆိုတာကိုပြောလောင်းတော့ပါဒီကတော့ဘာမှသိကြတယ်ဘာမှမနေနဲ့မပြီးဘူးအလို့ခံဒီပဲဆရာကောင်းကလျာဏမိတ်ဆက်ပြုတယ်ရေးကြည့်တယ်။အောင်တတ်တဲ့နိုင်ရှိတယ်ရေးကြည့်တယ်ဆိုတော့ဘုန်းတော်ကနှစ်ပါးကိုလေနေရန်ဂရိသာပါလို့ပြောတယ်။သက်သာဟောတဲ့ဆရာလေးရှာမရှာအောင်တတ်တဲ့နိုင်ရှိတဲ့ပုဂ္ဂိုလ်လေးရှာမရှာဖြစ်နေတော့ကြောင်းတဲ့သက်သာတရားဒီလိုဖြစ်စီကြတာအဲ့ဒီပြောတဲ့ဆရာမတော်ကဘုရားရဲ့သူတို့ဆုံးနေသူတို့ဓမ္မတွေတေကိုထုံနေတဲ့သိချင်းပြပြီးကြတာသိတဲ့မသိတဲ့အပရိက္ခမှုက
Setta di oro medita magari sono accesso di dara oriando di questo nel mondo due parmi Gesù diciamo svela quello dove le vere come se malavane parmi Gesù diciamo dei dei nel songe di stava parmi Gesù diciamo male Kalyana Mita Veda Horate Syana Matejan Kudu Parmi Pyamtika Jomukwa Guru Varani Vada Sivida Jomukyaran Sivida Kalyana Mita Sarana Sivida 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 Ayo Divya Sividama Nausumbi Kuwave Sikama Sivida Sivida Those and they are on myself. Yakuga looks and Hagabare, Gumazilda. We are at a Bali girl, Alumni. They are at a Bali, a Bavalin also. Other than good meditation and the Wadan Kalapur, people will get a very good Yanet. Yeah. Kaum bahagia, lepas yang jadi, boleh sih, nak kamu biar nak sepandai, biar sudah dekat mata. Bahagia orang tu, berkata berkuasa semua, kuasa mereka semua ni benda sosial, berkata kaum orang, mahu mencoba macam bagus sekali. Orang dia muda dia, lepas yang dia. Orang seperti cara itu lepas. Nah, dunia sama saja. Ini buat apa kaum orang ada Yunan seperti itu. Orang mendu, pandai itu zaman kita buat sudah orang yang hidup di sana. Aja. Pandai juga dari itu, orang hobi juga ada, ada mari ada. Jangan sejak dunia biarnya yang banyak orang yang baru terkenal. Dunia macam banyak orang yang juga dalam selalu menawarkan itu. Macam macam. Pandai juga ni, orang yang banyak punya macam. Tapi dia lain ayam, orang yang itu gaya macam itu bagus. Sekarang orang dia nak berusaha. Dia nak tidak ada baru, dia semua. Orang marah mereka saja. Mereka ada tidak dia. Mereka ada materi yang juga tidak macam. Anak-anak itu, berikan bukan itu, bukan yang malai, bukan malai. Sebelum berikan dia ada siapa lalu macam. Berikan dia yang sudah bersih, suka sesuatu itu bawang itu malai. Dia orang sudah ni, suka bersaji. Ini juga bersaji. Pandai sosial bersam. Pandai juga ada mari tentara. Paman bagi siapa? Paman kuda, nyane kuda. Bagi siapa yang dia? Pandai juga bersam. Kurang yang dia, kurang yang dia. Oh, beberapa pun ada. Semua orang ada. Beberapa kurang yang kisah. Semua kurang yang kisah dia. Kurang yang kisah sekarang. Semua kurang yang kisah sekarang.
ကားဖြစ်တဲ့တရားကိုလည်းတော့ပူဇော်နေပူဇော်ကြရတာကိုယ်ရင်အောင်လုပ်ရမှာကိုယ်ရင်အောင်ဒါဖြစ်ပြီးဆက်မှာပါဘယ်ကနေရောဘယ်လိုနည်းဒီလိုပဲပြောရတာလဲလို့ဆိုတော့အဲဒီရုပ်ဖို့ပြီးပူဇော်နေသမထဖြစ်သွားမှာဆိုရင်ဘာသမထရုံးနေတော့မှဦးမှာဓမ္မနုပ္ပတိဒုက္ခရိဆိုတဲ့ဓမ္မဆိုတာလည်းဒါကြောင့်အဲဒီသမထကံတွေကိုလို့ဘုန်းပြောတာအဲဒီပြောကြသွားတယ်ဘာလို့ကြာသူတို့မေးလို့ချင်းအာနုပ္ပတိသမထပဲဆိုတာဘုရားတော်ဝါဒကာနိတိအကာလိကောနဲ့မာနုပ္ပတိသမထပဲခင်ဗျားတို့ကြိုးစားနေတဲ့အတွက်လောကကြီးတွေသမထဓမ္မများတယ်လို့ပြောတယ်မှားတော့မပေါ်တော့မှမှားတယ်ခင်ဗျားတို့ပြောရင်ပြောစီမှာဒီသမထတော့လို့အခေါ်ပြောစီကိုအလုသမထအလုသမထကျန်အဲဒီတော့ဘုန်းကြီးတွေကမှသမထဓမ္မများတယ်လို့ဆိုတာကိုသိတယ်ပြောတော့ဒါပဲလို့မကြဓမ္မနည်းပြောဖြစ်တော့ပါလို့ဘုရားလုပ်တယ်ဘုရားကမသိဘူးသူကဖြစ်ခိုးတယ်ကျန်သေးတယ်ကသမထလုပ်ဒါကြောင့်ဘာသာရေးဘယ်နဲ့အာရယဥပ္ပါဒသမထနှိမ့်ဆက်တဲ့ကြောင့်ကဘာလေးတွေဒုက္ခရောက်တာသမထနှိမ့်ဆက်အဲဒီအဘုဒ္ဓနှိမ့်ဆက်တာလေဒုက္ခသစ္စာရတာပဲသမထနှိမ့်ဆက်တာလေဒုက္ခသစ္စာရတာပဲဆိုတော့ဓမ္မကျမ်းမပေးလို့ရှိရင်ခင်ဗျားတို့သမထနဲ့ပြေကြဒီလိုပဲပြောတာအမေနေတယ်တနေ့အကျဉ်းတော့ပြောကြတာဘာပြောကြတာလဲမေးတော့ဘူးပေါ့ဘာပြောကြသမထပြောတာသမထကပြေတာကိုသမထစစ်ပါမှာဝိက္ခမနာဘာနဲ့ပြောတာဝိက္ခမနာဘာဆိုတာလောကီမှာဘုန်းကြီးရှင်းပြပါမယ်ဒါနဲ့မှရေမော်ရများနေတယ်ဆိုတော့လက်ထိနဲ့ဒီလိုချင်တဲ့အခါကျရိုးလေးခနဲ့ပြီးလှည့်ရဒီကပ်ပြီးပြန်စီတာဒီလိုကပြန်ဒီအဲ့လိုကုန်ပါအောင်တော့ပြန်လာအဲကြောင့်ဒီကနင်းအောင်လာလုပ်တယ်နင်းအောင်လာလုပ်ရအောင်လုပ်ဒါကြောင့်ဘုရားသမထဘုံမစပြောမှာဒီလိုဆိုရင်လေမှာနှိပ်လို့ရတာအပြီးရမောပြန်ရမောပြန်ပြီးတော့သမထရေးဟာအထုဆုံးပြီးတော့ဒီလိုတက်ပြန်အပ်ကြတာဒါကြောင့်အဲဒီကိုယ်တော့ကိုယ်နဲ့ဆိုတော့ကိုယ်ကံဝင်တာအလုပ်တရားကိုယ်ကံတော့လည်းဒီလိုတက်ပြတ်အလုပ်တရားဒါနဲ့ပြောတာနဲ့ခဏရင်းကိုပြန်သိတာနဲ့ဆိုလို့ရှိရင်ပြတ်သွားတာကဘုဒ္ဓဒီလိုပြတ်သွားတာကဘုဒ္ဓံတယ်လို့သိချင်မှာဒါနဲ့လည်းအခုလည်းဒီအကောင်းကြီးဟောတဲ့အတွက်အဲ့ဒါကိုသံဃိတိကောနဲ့ကိုယ်ရမြင်ဒါတော့ငါကောင်းနေတဲ့အကြောင်းကြီးဟောထားတယ်ဒီအကြောင်းကိုဟောထားတယ်ဆိုတော့အပဋ္ဌာန်းဟောထားတယ်ပရိစ္ဆေဥပ္ပါဟောထားတယ်သစ္စာဟောထားတယ်အဲဒီဥစ္စာတွေကိုမင်းတို့သံဃိတိကောနဲ့ကိုယ်ရမြင်ကြည့်ပါပြန်ကောင်းပြီဗျာဒါပြန်ကြည့်လို့ဓမ္မဝင်တဲ့ဆက်ပါအလုံးစင်ကြရတာပဲဆိုတော့ဒီနေ့ဆုံးဖြတ်ချက်ဆက်လာဓမ္မဝင်တဲ့ဆက်ပါလုံးစင်ကြရတာအများကြီးဓမ္မပူဇော်သမထတဲ့အများကြီးနားမလည်လို့သွားတယ်မကောင်းပြောမှာမကောင်းဘူးလို့ပြောလို့ဥပမာမေးလို့ရှိရင်အကောင်းဖြစ်ဖို့အကောင်းကြီးဖို့ပြန်တော့ဆင်းပါတယ်
တိုင်းမဟုတ်ဘူးလို့ပြောဘုန်းကြီးကဒီကြရင်းတွေဒီလိုပဲပြောရပါတယ်မလို့မေးတဲ့အခါကျတော့ဆန္ဒရေဟောလို့ပဲအားစိတ်ကိုမကျဲဒီလိုပြန်ရှိဟုတ်ပါတော့ကောင်းတယ်လို့ဆိုတော့ဆိုတော့မဆိုနိုင်တဲ့အတွက်ဘုန်းကြီးကကောင်းတော့ကောင်းအကောင်းဆုံးမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်အကျဉ်းဟုတ်ပါဘူးကောင်းတော့ကောင်းပါတယ်အကောင်းဖြစ်တဲ့မဟုတ်ဘူးဆိုတာကိုယနေ့သံဃာတော်ကဆုံးဖြတ်တယ်ဟုတ်ပါဘူးဒါကြောင့်ဘုန်းကြီးပြောတဲ့အဲ့ဒါလုံးဘာဝနာကတော့ဟုတ်ပါဘူးမထသာနာပါရှိဥပဒနာကသာဝနာတွင်မှရှိတယ်ဆိုတော့ငါတို့သာဝနာတွင်သားကသာဝနာဘလို့လုပ်နေတယ်ဒီလိုရောက်ပါတော့အဲ့ဒါကြောင့်ဓမ္မကောင်းတဲ့တွေ့ပါပြီပြင်ဖို့ရှင်ဖို့လက်ပြရတဲ့အတွက်တို့ပြင်မယ်ရှင်မယ်ဆိုတဲ့အဓိပ္ပာယ်ကိုလည်းခင်ဗျားတို့ကဟုတ်လားဟုတ်ပါဘူး။ဒါမျိုးကြရင်တန်လေးကြီးကိုဆိုတာကိုယ်ရမြင်ကြည့်ရမယ်။ပြောတာကြားနေမကြည့်ရဘူး။သင်ကြားနေတယ်မကြည့်ရဘူး။ကိုယ်ရမြင်မှသိတာပြီ။ဘောပါပြီ။ဘောပါ။သမ္မာဘောပါ။ကိုယ်ရမြင်ကြည့်ရ။ဘောပါ။ဘယ်နဲ့ကြည့်ရမှာလဲဆိုတော့ခန္ဓာ၅ပါးသတိပဋ္ဌာန်၄ပါးရဲ့ဝင်သွားတယ်။အဲဒီသတိပဋ္ဌာန်၄ပါးရဲ့ဝေဒနာကျင့်ဝေဒနာကိုယ်ရမြင်လို့ဝေဒနာကျင့်ပြုနေလို့ဝေဒနာကိုယ်ရမြင်လို့ပဲရှင်းဝေဒနာကမြင်လို့ကိုဘာလို့မလဲလို့ပြောတော့ဝေဒနာကမြင်လို့ဘယ်ကမှမသိတဲ့အတွက်ဝေဒနာကသိသိပတိကိုမှတ်လာဝေဒနာကအေးလာတော့အေးပတိအေးလာတော့ပတ်ပတ်ကျုပ်ကျုပ်ခေါ်တော့ဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာခေါ်မယ်စိတ်ရှိတဲ့ပုဂ္ဂိုလ်ရုပ်ရှိတဲ့ပုဂ္ဂိုလ်အဲ့ဒါဆရာတို့တန်လေးစီကောနဲ့ကိုယ်ရမြင်အောင်လိုက်ဆိုကြဆရာတို့တန်လေးစီကောနဲ့ကိုယ်ရလိုက်ဟောခင်ဗျားတို့ခေါ်တာမလိုက်ကြလို့ဆင်းတယ်လိုက်ပြီးကိုယ်ရဆရာဘုန်းကြီးပြင်ရတယ်ခင်ဗျားတို့ဘာနဲ့လိုက်ကြတော့သမန်ကြီးတော့ကြောမှာရဒါကဒုက္ခဝေဒနာကခေါ်တယ်။ဒါကိုညံ့မတော်ပဲလက်နဲ့သွားဖြုတ်။ဘာမှာဘာနဲ့သွားမှာလဲ။ညံ့နဲ့သွားမှာဒီဝေဒနာလေးဒီပေါ်မှာသိကြလို့ပါလေ။ညံ့နဲ့သွားရတဲ့အခါကျဝေဒနာလေးကခေါ်လဲခေါ်ပြေးလဲပြေးဆိုတော့ပြက်လဲဖြစ်ပြီးပြက်လဲပြက်သွား။နားလဲတဲ့ဘာဖြစ်တော့ပြက်လဲဖြစ်တယ်ပြက်လဲဖြစ်တဲ့ခန္ဓာပါသာလို့ပြီးနားလဲတဲ့အခါကျပြက်လဲဖြစ်တဲ့ပြက်လဲဖြစ်တဲ့တရားလို့ပြောမပေါ်ဘူးနောက်ကူဘုရားဓမ္မတွေသိချာမှာပါလက်နဲ့မလိုက်ညာနဲ့လိုက်တို့အတော်ပြင်းအဲ့တော့မိဘကြီးကတက်လာတာကရားတယ်ဆိုလက်နဲ့သွားတော့နားရခြင်းလက်နဲ့သွားဖိလက်နဲ့သွားဖိအဲ့တော့လိုက်မတတ်သေးဘူးဆိုတော့သာမန်တဲ့ကြောင့်သာမန်ကိုယ်နဲ့တောက်တိတတ်တယ်ညာနဲ့လိုက်ဒီညာနဲ့လိုက်တတ်ဆိုတော့ညာတို့ကလက်နဲ့လိုက်တယ်ဟုတ်လားလက်နဲ့ဖိတယ်ဆိုတော့ဒီလိုဟာလောကခိုင်းတဲ့စီသွားတာဟုတ်ဒါကလောကခိုင်းတဲ့စီသွားဟုတ်ပါဘူးဒါကြောင့်နာငါခိုင်းမှာယုတ်ကအလုသမားဆိုတာလည်းပေါ်သွားဟုတ်ပါဘူးတော့နာငါခိုင်းမှာယုတ်ကသုသမားအဲဒီမှာသက်ကြကြီးသွားမယ်ဆိုလို့ရှိရင်တဲ့ရုပ်သိခြင်းနဲ့တဏှာနဲ့သွားတာအားနေတဲ့နေရာလေးကိုရ
ရားနေတဲ့နေရာတွေသွားထုတ်လိုက်တော့ရုပ်သိခြင်းနဲ့တဏှာနဲ့သွား။အမှန်တတိတဘောဟုတ်ပြီ။ဟုတ်ပါဘူး။မဟုတ်ဘူး။သောမောင်ကြီးတို့သွားတယ်။မသွားတော့ဘူး။ရုပ်တင်ရတော့မတင်ရဘူး။သာမန်တတိတဘောသာမန်ကိုယ်တိုင်ဉာဏ်ကိုယ်တိုင်တတိတဘောဉာဏ်နဲ့လိုက်ပါရှုပါကွာ။တတိတဘောရှုပါကွာ။ဒါတော့ဥပ္ပန္နကြီးတို့ကတော့ဆိုရတဲ့ကြားလေးလို့ဆိုတာဘယ်နဲ့လဲလို့ရှင်ကျောက်စီခြင်းနဲ့လောဘနဲ့လိုက်သိပြည့်ပြည့်နဲ့လဲလို့ရှင်ရရရမှာကွာသိပြည့်ပြည့်နဲ့ဒေါသနဲ့အဲ့ဒီနေရာလေးတွေကိုမဖင်းလို့ရှင်လက်နဲ့မလိုက်ပါနဲ့လောဘနဲ့မလိုက်ပါနဲ့ဒေါသနဲ့မလိုက်ပါနဲ့သာမန်ပဋိစ္စဘောဆိုသောကြောင့်ခေါ်ရစီကိုအဲ့ဒါကညာနဲ့လိုက်ပါဆိုတာလေဒီနေ့အထူးပြန်ပေးဟောတယ်လားဘာနဲ့လိုက်ကြဘုရားခေါ်တယ်နဲ့ပြီးတော့ဝေဒနာဖြင့်ရှုတဲ့ပုဂ္ဂိုလ်ဝေဒနာဆိုသိရှိတဲ့ပုဂ္ဂိုလ်သိတာတော့ဒါပါလိမ့်တယ်ရှင်ပြကိုယ်ကထားပြီးဘုရားဆုံးမှာအဓိကတရားဆုံးမပါလိမ့်မလို့ပြောလို့ရှင်ဧဟိသာရဲ့ပတ္တနာကိုဧဟိပတိကောကဟောတာဧဟိသာရဲ့ပတ္တနာကိုရှိပြန်မှာဧဟိပတိကောကအခေါ်တော်မှာဗန္ဓိတိကောကလက်သမောအလုပ်ပေးနေတာလို့ညွှန်ပေးချင်မှာပါဧကတိကောကပေါ်တော်သံဃိတိကောကလိုက်သမားအဲ့ဒီအခေါ်သမားလိုက်သမားနဲ့ခေါ်ရင်းကလိုက်နေမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ကတောက်ဝိသင်္ခါရအိဋ္ဌာဆိုတော့ကြောင့်အိဋ္ဌာရည်ခေါ်တယ်။ဘုရားခေါ်ဒီလိုပါဠိတော်တောက်ဝိသင်္ခါရအိဋ္ဌာမင်းတို့ဘုလုံးအိဋ္ဌာအိဋ္ဌာရခေါ်ညာနဲ့လိုက်အိဋ္ဌာရောခေါ်တာကိုညာနဲ့လိုက်ရှင်းတဲ့အိဋ္ဌာဝိပဿနာသွားတယ်။ဟောဒီကအိဋ္ဌာလိုက်တာကဝိပဿနာအိဋ္ဌာဝိပဿနာကျန်ပါအိဋ္ဌာခေါ်တာကိုညာနဲ့လိုက်ရင်ခဏကဝေဒနာလေးကအိဋ္ဌာညာကလိုက်တော့ကြောင့်ဝိပဿနာဟောညာကဘာဝတ္တိကြတော့ကိုယ်ရင်လည်းဆိုကြောင်းဉာဏ်ကဥပဒနာဉာဏ်သွားဖြစ်တော့နိစ္စဥပဒနာဉာဏ်သွားဖြစ်ကျမ်းမင်းတော့ပြောပါတော့ဒါဖြင့်နှလုံးမှာဧဝတိကိုခေါ်ရဗန္ဓိတိကိုနဲ့လိုက်တဲ့ဥစ္စာဒီနိစ္စခေါ်ရကိုဉာဏ်နဲ့လိုက်တော့ကြောင်းနိစ္စဥပဒနာဖြစ်တယ်ဘောပါနိစ္စခေါ်ရတယ်။ဒါတော့ညာလည်းတော့ဟိုသွဲပြီးနာမပြလိုက်တော့နိစ္စဥပဒနာ။ဒါတော့နိစ္စဥပဒနာဆိုတာဒီဥပဒနာရှိဘူးပေါ့။ဒါကြောင့်ဒီမဟုတ်ဘူးတဲ့နိစ္စရတယ်ဥပဒနာရတယ်ဟောပါတော့ဓမ္မရှင်ဘုညောနိစ္စကခေါ်ရပြဥပဒနာကပြုတယ်ဒါနဲ့ဆိုခဏအဲ့ဒီဒီကံနဲ့ဇာနေတိကိုတွေ့ပေါ်တော့အနိစ္စဥပဒနာနဲ့ကိုကြိုက်တယ်အဲ့ဒါအနိစ္စဥပဒနာနဲ့ကြိုက်တယ်အဲ့ဒီကိုဟိုဇာနေတိကိုနဲ့လိုက်ကြတော့လိုက်တယ်ဆိုတော့ဒီလိုဝင်ပြီးပြနေတာဘောက်တူတွေကနှီးပေးနေတာမဟုတ်ပါလားသုဘောသာဥတွေကနေပေးနေတာမဟုတ်ပါလားသမဂုံတို့6ပါးကိုအလုပ်ဆင်ပြတာပါဟုတ်ပါဗျာဘာဗျာဘာ6ပါးတွေကဟောရလို့လုပ်ဆိုပြီးဘုရားကဟောထားတယ်ဒီလုပ်ဆင်ပြဟုတ်ပြောကြည့်ပြောပြီးကောင်းပြီဒါကြောင့်ဘုန်းကြီးတို့ဓမ္မတွေ၌ဥပဒနာရှိဥပဒနာရှိဆိုတော့ဟောဘာ
ရီတော်မှာရှိရလားလို့ဒီပြန်ဝလူကြီးဟောဝလူတို့တန်လေးကြီးကိုကရှုရမှာအိပတိကိုကအရှုခံတာအဲဒီအရှုခံတဲ့အရှုညာကြိုက်အောင်လုပ်ပြောအရှုခံတဲ့အရှုညာကြိုက်အောင်လုပ်ပါလို့ဆိုတာကိုအရှုခံကအိပတိကိုရှုညာကတန်လေးကြီးကိုလောက်ဖို့တယ်ဘယ်အမှန်တန်တယ်မဖြစ်အမှန်တန်တယ်ရတယ်ငါတို့ဒီကြလို့ရှင်ယောဂပြောက်စီတောက်ရမယ်စီကိုငါတို့လိမ့်စီလုပ်နေတာဟုတ်ပါဘူးခင်ဗျားတို့လည်းဖက်စကိုနေတာပေါက်စီကိုဘာလို့ဟွာရောပေါ့ပေါက်စီလိမ့်စီလုပ်တယ်ဆိုတော့တမုံသွားပြီသွားပြီလားဟုတ်ပါဘူးယောဂအတောင်းမှပြောမယ်စီကိုဘဝနဲ့လိမ့်နေပြီးတော့ယောဂနဲ့စီနဲ့အဝေးကြီးဟုတ်ရတယ်အခုကြည့်ပါလိမ့်တော့လားအင်းကြီးလာတော့ဗတ္တရှိပါလို့ခင်ဗျားတို့ခန္ဓာကခေါ်တယ်ဘုရားဗန္ဓိကြီးကသာမန်ပဋိဒါပေါ်နဲ့ညောင်းလိုက်ရမယ်ဆိုတော့ညလို့ခင်ဗျားတို့ကသမာဓိလို့ဖြစ်သွားတယ်ဟုတ်ပါဘူးသိညာညာလို့ကိုဘယ်ဘက်သုံးချလိုက်သမာဓိလို့ဆိုတော့ဆက်ပဲသွားတော့ဒါကြောင့်လည်းတွေ့ရတော့ဒီတုံးစီတော့မှာပဲဒီဆရာနဲ့ကမလို့ဒီတုံးစီတော့မှာပဲဆိုတော့ဒီချက်ပေါ်တော့ဟုတ်ပါဘူးဒီတုံးကတရားဝင်တယ်နေမယ်ဆိုလို့ရှိရင်သာပြီးနဲ့ပြီးမှာပဲဥပဒနာမရောက်ဘူးဆိုအဲဒီသာဝနာရင်ရောက်ပဲသာဝနာဝလို့ဒီလိုပြရတယ်ကျန်ပုဂ္ဂိုလ်ကိုသိဆုံးမယ်ဆိုတယ်ဆိုရင်ကောင်းတယ်နည်းနည်းဆရာတော်ကနိုင်ပြောလို့လားသင်ကိုယ်သဘောကိုပဲဒီတိုင်းလားဆိုတယ်ကိုယ်ကလည်းသင်ကိုယ်သဘောကိုဒီအဲဒီဒီကိုခေါ်ရဘူးဒါနဲ့ဒီတော့လဲရမယ်သာမန်ပဋိဒါသာမန်ကိုယ်ရင်ပဋိဒါကိုဉာဏ်ကြည့်ရမယ်ကွာဒါတော့ဥဒ္ဒမသိကြတယ်ဒါကြည့်နေရတယ်ခဏကပြောရတဲ့ခန္ဓာကဝေဒနာခန္ဓာခေါ်လဲဉာဏ်နဲ့ဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကခေါ်ရင်ဟုတ်တယ်ဉာဏ်နဲ့စိတ်ဖြစ်ရင်စိတ်ကိုဉာဏ်နဲ့လာဝေဒနာရှိရင်ဝိညာဉ်ဉာဏ်နဲ့လာဆိုတဲ့ဥစ္စာကိုဒီပါဠိတော်တစ်ခုပါဒါတို့ဒီနေ့ညလုံးစင်ဖြစ်ဖြစ်အမှန်ပေးတာပဲဆိုတာသံဃာ့သံဃာ့ကိုရှင်းရတယ်ရှင်းရတယ်ခင်ဗျားတို့ဉာဏ်စွမ်းနဲ့ဆိုလို့ရှိရင်ဒါပဲဘာနဲ့ဉာဏ်စွမ်းနဲ့ဥပမောဉာဏ်စွမ်းနဲ့ဆိုရင်ဒီလိုပဲရောက်ကုန်မရောက်တော့မရောက်ဘူးမရောက်တာမရောက်တော့ဟောထားရတယ်ဒီတိုင်းသို့တော်ဒါကြောင့်ခင်ဗျားတို့ရွေးရသူ့နေရာနဲ့အဲ့ကြောင့်ကိုယ်ကိုယ်ဒီသင်ကြတာဆိုပြီးကြတာဘယ်ကိုယ်ကိုယ်ပဲသုံးနေလို့ရှိရင်ဒါသူညာရှိတော့သူသုံးတဲ့အတွက်အစွမ်းရှိတော့သိရန်ရှိတော့ကိုယ်မှာခရီးမပေါက်ဘူးဆိုတဲ့လေးကိုရောက်တော့မရောက်တော့ဝိညာဉ်ကိုရှိရတယ်အဲ့ဒါလည်းဒီအမတ္တမအဲ့ဒီကိုရမေကြီးလေးတဲ့ရှင်ကဘာသင်္ကလပတ်လို့ကျုပ်ရှင်ကိုပြရတယ်ဆိုတာဖြင့်ယနေ့ရှင်းတတ်ဖို့ကောင်းတယ်။ဒါကြောင့်ကျုပ်ကိုရတယ်ဒီလိုများမှာပဲဆိုရယနေ့ရှိတယ်။ဟုတ်ပါပါဒါဖြင့်ငါတို့ပါဇက်ကဆိုသမှာဘာခေါ်ရပါဘယ်ပါဠိခေါ်ရဘူးဘယ်ပါဠိနဲ့လဲဒီလက်တော်ကိုအဲဒီကောင်းလိုက်
So, everybody go for you, come on, finally. And you go, put it in your life. No? Wow. In your body. That is going to lay on my throat. This is how they put it. Alone of people. Some of you alone of it, visual thought. Visual. There's a whole here. No joke. There's a whole everybody go for a American legacy, second year. Second year and Upton year was what they are the idea. So, America sitting in that door. Angel love me, look at it. You got a taxi. Come by. But if you are with us, America are doing. Yoga, Nana, Yoga, Wait. Sooner Yoga. Wait for the day. A building of Bordeaux. A building of Bordeaux. Where the Free Garamadi. Kaliana makes a lure for the Sharon Maron to the Come on. Never very well. Never very well. Then that. Java, let's see you, everybody go for you. We're not I'm about to have one for me. So, now they are not going to make it. After you go for how many people? How many people? Come on, buddy. Two my boy. Can you go for you? Everybody go for you. Can you go and let it go? Yana let it go. Should be a method. What? If you can make a mega ubadana, to do that. Then you will let it go. Messi. Here is that such. So, I don't make them here, so you go over them. And now my Jupiter, I would like Jupiter. I can go. For that, like Jupiter. Got out. More. Do benefit. Come in with Jupiter. If I made it, not so that I mean you will in the house. Oh, which is in you will in the other soda. You do it, everybody go for your group. Now, if you're going to let it get, I tell them, after you go to the one. How do you do it? The family I don't make it a good idea, don't what? The family I don't make it. The good idea, and you don't want nothing here. Very curious and job. Everybody got hold on to the bench. I don't someone is putting it on the very side. I got to go your name. Come on, boy, you know, but you're so you could take it. Come on, boy, you could session you pay away. Look at it. After you go, by little talk. Session you pay. After you go to the how many Jubiam, which is in Jubiam, what are the America? Two more wishes in that. Madia rules of the same. Yaramari. A long shadow is long shadow than other go. The Carabola, the Ezra, another of the other because they are passing your body. Other go. So that you should him go. So that the matter of the day they are passing even your body.
တောင်းဝင်ကြီးဆက်ရှိဘူးပြောပါနဲ့ကျွေးရတယ်ကျွေးတယ်ကျွေးတယ်ဒီကြာမုန်းတယ်ဆက်စလုံးမပေါ့စလုံးမပေါ့ဘူးကျွေးတယ်ပြောရတယ်အဲဒီဘက်ဒီကောခေါ်ရတယ်ဇာနေဒီခေါ်တယ်အာထာဒီကောဖြစ်တယ်ကွာဆိုတော့ဥဒ္ဒနာနဲ့ဆန်းစားဆက်ရှင်းကျွေးပေးတာအတ္တဇာပါတဲ့သူကြီးနောက်ကကြောက်ရှင်းနေပြန်ပြီရတာမယူမရတာတောင်းတာနေပြန်ပြီဆိုရင်တော့မလို့မင်းတို့ဆိုအောင်ပြောတယ်ဒီမှာအခုဘာလို့ပေါ်လာတော့တောင်းစံစားညွှန်တယ်ကြာလုံးဆိုတယ်ဆိုတာဟုတ်ပြီသိတာပေါ်ပါဒါနဲ့ပေါ်ကြာကောင်းလို့တယ်ဆိုတော့သိတာပေါ်သုခရည်ကိုကြည့်ပါတဲ့ဘုရားရှင်လေးလေးပါစိတ်ကတော့ပါရင်ရှိရှိလေးရတဲ့ပါဠိတော်ဓမ္မတော်နဲ့ဆက်ပါတော့အောက်ကလေးကိုဆိုတဲ့စာကြီးဖြည်းဖြည်းလာအခုကဟုတ်ပါဘူးအခုကိုခနေရတာအခုမလို့ဇမှုဆိုတဲ့လေးပဲနည်းနည်းသခိုးနေဘုံလို့ဖြည်းဖြည်းမှဆိုတော့ခနေရဈေးအောင်လို့သိခိုင်းသိကောင်းလက်ငင်းတွေများရက်ကျော်သွားကျိုးစင်တယ်ဆယ်လေးဟုတ်ပြီလားလက်ငင်းကျက်ဒီနေ့အကြောင်းမှာအကျိုးကျက်ဖြစ်တော့မင်းတို့သူပြောရတယ်သူရတယ်ဒီကြာဒီလိုဝိညာဉ်ကြီးကိုဆိုးလောက်လာတာပဲခဏတော့သိချူတယ်လို့သူကလည်းပြောဖို့မလုပ်ဘူးသူသူလို့ရရပဲဟုတ်ပါအဲ့ဒါနိဗ္ဗာန်နောက်မှရမှာလားအခုရမှာလားဆိုတော့ဘုရားတွေအခုပြိဿတော်မူပါတယ်ဝိဇ္ဇာရဲ့ဆရာတဲ့ပြိဿတော်မူပါဘုရားမလာသေးဘူးဒါနဲ့ဒီအဲ့ဒီကိုခေါ်တာဇာတိဆိုနေတာလိုက်ဖြစ်တဲ့ကိုမှန်းနေတယ်မြင်လို့ချင်းမြင်တာဝိဇ္ဇာပဲဆိုတော့ဝိဇ္ဇာချုပ်သူပြမြင်ရင်ဒုစရိုက်စိတ်လာသေးတယ်မနန်းတခါသေးတယ်ဒီလိုစီကိုညာနဲ့လိုက်နေတဲ့တွေ့တဲ့ဒေါသကိုပါသေးတယ်မပါတဲ့ဒေါသကိုသိတယ်ကျင်းပြီပါဠိရွတ်ကြပါတဲ့ဒီရွတ်တဲ့ပါဠိရွတ်လိုက်တာဟုတ်ပါဘူးဟုတ်လားမလိုက်တဲ့ပုဂ္ဂိုလ်တော့မသိဘူးကွာဇာနေဒီကိုခေါ်ရတယ်အဲဒီဘက်ကိုခေါ်ရတယ်ဇာနေဒီကိုမလိုက်တဲ့ပုဂ္ဂိုလ်ကျတော့အတ္တလိကောင်းတာမသိဘူး။အမှန်ကျုပ်ပေးမယ်ဆိုတဲ့ဥစ္စာဥဒ္ဒမမသိဘူးဆိုတော့ဟုတ်ပါဘူး။ဒါဖြင့်ဥစ္စာလက်ငင်းလို့ပါလက်ငင်းကျုပ်ပေးတဲ့ဆရာနောက်မှကျုပ်ပေးတဲ့ဆရာမဟုတ်ဘူး။ရှင်းပြီနော်။ဟုတ်ပါဘူး။ရှင်းလိုက်တယ်ဒီပฏิကောခေါ်ရကိုလည်းလို့ရှင်ဆက်ချင်းကျုပ်ပဲဟုတ်အဲ့ဒါကိုဆက်ချင်းကျုပ်ပဲပန်ရုံပါတယ်ဟိုထဲမှာအင်္ဂုတ်ဖို့မှာလည်းပြေးချာပေါ့ဉာဏ်တရားကဘယ်လိုသင်ပြသံဃာကြီးကိုတန်လေးကြီးကိုတော့ပြောတယ်များတယ်ဗျအဲ့ဒီသံဃာကြီးကိုပြောရမှာပြရတယ်ဟာမေးလို့ဒီဆက်လာကြာမဲလာမှလောဘဖြစ်တယ်မသိဘူးလားလောဘဖြစ်တယ်လောဘဖြစ်တယ်လို့သိလို့ရှိရင်ကွာလောဘထုတ်သွားတာမသိကြဘူးအဲ့ဒါသိလို့ရှိရင်လောဘနဲ့ကလောဘနဲ့တဏှာနဲ့ကဥပါဒံလည်းရှိရတယ်အဲ့ဖြစ်ချင်းကျူလောဘရဲ့ဖြစ်တယ်လောဘရဲ့ဖြစ်တယ်ဖြစ်ပြီးဖြစ်တယ်လို့သိလိုက်လို့ရှိရင်ဒါဥပါဒံလာရည်တဏှာမှမရှိတော့ဘူးတဏှာဖြစ်တယ်ဥပါဒံလည်းနေတယ်နောက်ဘယ်ရောက်ကနေရောထုတ်တယ်ဆိုတော့ဒါဇာနေဒီကိုသိပ္ပတိကိုခေါ်ရဇာနေဒီကိုလည်းအတ္တဒီကိုဖြစ်တာပဲကွာဒီဟန်ဒေချာဟောတာသူကဇာနေဒီကိုစတယ်ဒါရင်လည်းဘုရားဆိုဇာနေဒီကိုအတ္တဒီကိုဧပတိကိုဆိုတာတဲ့သူခံတဲ့တရားနဲ့သူညာနဲ့လိုက်ရရှိရင်ဗရိစ္ဆာမှုပါသုံးအစကလည်းပြအလဲကလည်းပြအဆုံးကလည်းမပတ်ဆိုတဲ့အခါမနဲ့အကျိုးပေးတာဒါရီသုံးခုအဒုက္ခဝါမအပြည့်စုံ
ဘာပြအဲဒီပါဠိဟာရောတော်မူတဲ့ပါဠိဟာဘုညံ့တာပဲပါဠိလို့ယောဂမှာရောဘုညံ့ဟောသမားဖြစ်နေတယ်ဒီခုလည်းမှာဘုဒ္ဓရှိလားဟုတ်ပါဘူးဒီနေ့ခုညီညွတ်မှာဟိုအတ္တကြီးပေါ်ကကျုပ်ပြီဒီနေ့ခုမညီညွတ်ဟုတ်ပါဘူးဒါပြန်နောက်မှလို့ဆိုတာအခုလို့အခုလို့အခုကျုပ်ပြီပြောတယ်ဘုဒ္ဓံတော်ပြီးကိုယ်ကောင်းမှဖြစ်စေရနော်ဒါင်းဒါဖြင့်သန္တိကိုသန္တိကိုလို့ရှင်ပြရတာဟုတ်ပါတယ်အဲ့ဒီသန္တိကိုတတိတော်မိတ်ရှိပါလို့ဘုရားဟောတော့မင်းသာလောဘဖြစ်တာမင်းသိတယ်သန္တိကိုကိုယ်ရင်းနာမှုကကွာမင်းသာဒေါသဖြစ်တာမင်းသိတာပါလေကိုယ်ရင်းနာပဲဒါဖြင့်ဘုရားကဒါကအလုပ်တခါမဟာပါဠိတော်မှာကိုယ်တော်ရင်ဟောတာသာရကစိတ်တံသာရကစိတ်တံဒီကဟုတ်ကဲ့လားလောဘဖြစ်တဲ့လောဘဖြစ်တဲ့ဒီအောင်ကွာလောဘဖြစ်ရင်လောဘဖြစ်တယ်ဒီနာမေတ္တာဖြစ်တယ်ဒီနာမေတ္တာဖြစ်တဲ့ဒီအောင်လို့ကွာဒါကြောင့်လည်းကွာသူ့ရဲ့စိတ်ဖြစ်တယ်ဆက်ပြောသူ့ရဲ့စိတ်ဖြစ်တယ်ဘယ်လိုခင်ဗျားတို့ကသူ့ရဲ့စိတ်ဖြစ်တယ်လို့ဒီအောင်လို့ကွာမလို့လို့ချင်းဒီကုသိုလ်ကိုဒါရတဲ့လာလိုက်တော့မလားနားလို့မြင်ရကြည့်လားဆိုတော့မာနကတော့အဲဒီနာမာနဒိဋ္ဌိတွေတော့မလိုက်ဘူးလိုက်တာလဲလို့ရှိရင်တဲ့အဲ့ဒါဘယ်လိုကြောင့်ဒီပြည့်စုံပြိဿမှုကတန်းသွားပါလေသုံးလုံးပြီးတော့သံဃိကိုခေါ်ရအတ္တလေးစိတ်တတိကိုခေါ်ရလို့သံဃိကိုမလိုက်တဲ့ပြည့်တော်လို့ဟုတ်ပါအဲ့ဒါကျတော့ဒီတဲ့ဝိပဿနာရှင်းတော့ပါဝေဒနာကိုကျင်းပြိဿမှုကတန်းတမ်းမယ်တော့ပါတို့လူကြည့်ရရတယ်အောင်းမယ်လူလိုပြိဿမှုကတန်းတာတို့မသိသူကြည့်ကြရတယ်အောင်မယ်သူလိုပြိဿမှုကတန်းတာတော့မသိဟုတ်လားသူလိုပြိဿမှုကတန်းတယ်ဆိုတော့ဘုရားဒုက္ခခန္ဓာကမရောက်ဘူးပဲရမယ်ဆိုတော့သိကြပါလေဒါကြောင့်ဝိညာဉ်တရားဓမ္မကုသိုလ်စိတ်ကလေးရဲ့လို့ကုသိုလ်လေးကြံပွားနေပါအဲ့ဒါသမထဖြစ်သွားမှာဆိုရင်ကာယနုပ္ပိပွားတယ်ဒီကုသိုလ်လေးဖြစ်တဲ့ထုတ်တယ်လို့ဥပဒနာတော့ကုသိုလ်လေးကိုပြန်အောင်မိကြဆိုတဲ့ဇာသမားတွေကတော့ဘုံနေဥပဒနာသိကြဆိုတဲ့ဘုန်းကြီးကတော့ဘုန်းကြီးတစ်ပါးဟုတ်ရှင်သူကသမထပါဒါကြောင့်ခုနကပြောတယ်ဩဒီဥပဒနာမင်းကသမထတွေကများနေပါလားဆိုတော့တော့ပြောတယ်ဘုရားကပြောတယ်မကုသိုလ်တွေပေါ့ဒီကနေ့တော့ပေါ်မယ်အောင်ပြီပါဒီရင်ဖတ်ကြတာဆောင်းမလေးဒီလိုရည်ရင်းနေတာနိုးဘူးမင်းရဲ့တမှုဘယ်နည်းတပည့်နဲ့တခါရဲဝဲတာကိုဘယ်ကြရည်ရနားဟာပြီးဆိုတယ်ဟုတ်ပါဘူးဆိုတော့အဲ့ဒါဒိဋ္ဌိကဒိဋ္ဌိပါဒနာနေပါဒိဋ္ဌိစိတ်ကမလေးရဝိဇ္ဇာကိုတတ်အဲ့ဒါကြောင့်သမထအဲ့တော့ဗမနဲ့ဆံတယ်ဆိုလို့ဘုဒ္ဓံလေသင်ရလိမ့်မယ်သင်ရသေးချာသင်လာရှိတယ်ဗျာဝိဇ္ဇာကိုတတ်တဲ့ပဲရှိတယ်ဒါနဲ့ဗျာဧကတိကိုခေါ်ရဥဒ္ဓမောင်ပါလဲမလို့အဲ့ဒါခေါ်ရတယ်ဗန္ဓိပြောတယ်ခင်ဗျာဘာရှိရှိလို့အတ္တဆိုရှိတယ်အဲ့လိုပါတော့မောဆိုတဲ့ပရိစ္ဆေမှုပါကြီးအတ္တကပြအလေကပြအဆုံးတော့မပတ်နိုင်တော့ဘူးလေတော့ဘုရားဘာကြောင့်ဘုရားဖြစ်ပရိစ္ဆေမှုကအတ္တကပြလို့ဘုရားဖြစ်တယ်အလေကပြလို့လည်းဘုရားဖြစ်ပါတယ်အဆုံးတော့မပတ်တော့ဘုရားဖြစ်ပါတယ်ဒါပြန်ဘုရားရဲ့အရိယာဖြစ်ခြင်းပေါ့လို့ရပါမယ်
ဟုတ်တယ်ဒီမှာဒီရတဲ့ကျန်တဲ့ဒီလိုမအောင်တော့ဒီပြင်တော့ပြန်ကောင်းအောင်လုပ်ကြမယ်ရှိဘူးအဲဒါကတော့မလို့ရောက်ကြရတော့လို့ဆိုနေသစ္စာမသိလို့ရှင်ရုပ်ဘာမှမခံဘူးကြာဆိုတာများအခုကြောက်တော့သစ္စာမသိတဲ့ပုဂ္ဂိုလ်ဆိုလို့ရှိတယ်သိတယ်သိတယ်ဘဝနဲ့တန်ခါဘဝနဲ့ခါပါဒီတော့ဒီဝိသင်သစ္စာမသိရသစ္စာမသိတဲ့သူနိဗ္ဗာန်ရောက်တယ်လို့ပြောနေတာဆိုရင်ဒီရတဲ့သစ္စာကိုမသိဘူးကြည့်လာဦးလို့ကျန်ဟုတ်လားအဲ့ဒါနိဗ္ဗာန်သုတောင်းမယ်ဆိုတော့တဏှာနဲ့သွားတော့သစ္စာမသိတော့တဏှာရဲ့မသိဘူးဒါရင်းများအဲ့ဒီနဲ့ဒါကြတော့ဘူးဒီလိုမျိုးကနေသေးတယ်တဏှာရဥပါဒနာသာနာမှာပဲသတိဆိုတာမမှန်လာမှာပဲဆိုတော့သာဝေသနာသစ္စာမသိတဲ့ပုဂ္ဂိုလ်ဖြစ်တယ်သူဝေသနာအဲ့ဒါကမှဟောကြတယ်အဲ့တော့သက်ရှင်ကိုမရှိတာဒီကျန်တဲ့သေချာတာဆိုပြီးဘာနာကပါလဲသူပြောတယ်သစ္စာမသိတဲ့ပုဂ္ဂိုလ်များအသေးကောင်းကြီးရှိရတယ်အသေးချာတာกว่าဒီခန္ဓာရဲ့ဒီမှာမသိဘူးအဲ့ဒီအသေးကောင်းရှိရတယ်နောက်ပြီးနောက်ပြရပါဇမပြရပါလိမ့်ဆိုတော့နောက်ပြမှာဥက္ကမမသေးတော့သိအဲ့တော့အသေးဆိုတော့စိတ်တောင်းရကျောင်းမှာဆောင်းနေပြန်ပြီသက်ဆုံးနော်ဆောင်းမှာဆောင်းနေပြန်တော့ဝိညာဉ်လေးလို့တယ်လို့ကောဟုတ်လားဒီလမ်းကမသက်လို့မယ်ဆောင်းမယ်ဥစ္စာကိုအာရုံနဲ့ရတဲ့ဆောင်းတယ်မယ်ဆိုလို့ရှိရင်တော့ဘာမှပြည့်စုံတယ်ဟုတ်ပါအဲ့ဒါနဲ့အများကြီးတွေ့တယ်လားအဲ့ဒါကိုဆိုတဲ့ချင်းနိဗ္ဗာန်ရဲ့အောင်ဒုက္ခကြီးတွေပေါ်ရဝိညာဉ်ရဲ့သိဝေတွေကပေါ်နေအောင်လို့ဘုရားဝေကိုယ်တွေကလည်းချုပ်လုံးလို့ဖြင့်ဘုရားခေါ်လိုက်ဧကတိကိုခေါ်ရတန်လေးကိုလိုက်လို့ရှိရင်အာဂါလီကိုအခုနိဗ္ဗာန်ရဲ့ပေါ်လာအခုနိဗ္ဗာန်ရတယ်ကိုခေါ်လိုက်နိဗ္ဗာန်ရဲ့ကနေရှိရင်ဧကတိကိုခေါ်ရဘူးဘာလို့ပြောလဲဆိုရင်အတ္တဟုကိုဘုရားရှင်လောဘရောမောဟပရိစ္ဆေမှုကရှိတဲ့နိဗ္ဗာန်ရပေါ်ဘူးလားပေါ်ပါဒါဖြင့်ဒီတရားကိုဒီပင်တရားတွေကျက်ခဏခဏဖွင့်ကြည့်ရမယ်အလုပ်ရှိမှတ်သားခဏခဏဖွင့်ကြည့်ရမယ်လို့ဟာဒီလောက်ကဘယ်မလို့ပြောလို့ရှိရင်လဲငါဘယ်လိုလုပ်အောင်မတော့မသိလို့ရှိရင်လဲဝေဒနာချင်းဝေဒနာဆိုပါလိမ့်တဏှိကိုလည်းသိရင်သိတာတော့ပါလိမ့်မယ်ဒါကသိတဲ့ပေါ်တော့ဒီကတိကျတဲ့ဒီလိုရက်ရက်သိတဲ့ပေါ်တော့ဒီလိုရက်ပြောသိတဲ့ကကြံဆန်းအောင်ဆိုတော့ဒီကြီးတော့ကြံဆန်းသိတဲ့မပေါ်ဘူးပေါ်အဲ့ဒီသိခေါ်တာကိုဘုရားကမရတဲ့လူကလည်းညာငါမလို့ပြောမလားသိခေါ်တာကိုလူကလည်းဒါရင်ပြန်လာရတာဘာနဲ့တော့ဘာနဲ့လဲရမှာဆိုတော့သိဉာဏ်ရဲ့ဆိုတော့ကိုယ်များကြီးပဲဟမ်ကိုယ်များကမှကြီးတွေယူနေကြတယ်ဒီဘက်ကယူနေကြတယ်လူတိုင်းမှာပဲအဲ့ဒါမစမ်းတယ်ငါကသိဉာဏ်တယ်ဆိုတော့အရေးတက်တယ်ပြောတာအဲ့ဒါလည်းပြောတယ်ဆိုတော့သိဉာဏ်တော့ရုပ်လိုက်တယ်ပြောတာအဲ့ဒါသိဉာဏ်ကရုပ်မလိုက်ဘူးအတ္တကိုပြောပြအောင်ညာလိုက်ပါလို့ဗာဏိတိခေါ်ဟောပါသဘောပါသိနေကသိရှိတဲ့ပုဂ္ဂိုလ်သိနေကပါလေရအောင်သိနေကရုပ်မလိုက်နဲ့ဟုတ်ပါအဲ့ဒါသိနေကရုပ်လိုက်တယ်များသူကဘောပြန်ပြီးပြောရမှာဗျဘောပြန်လို့ပြန်ကြည့်တာသိချင်းပြင်းနေသိနေကရုပ်လိုက်တယ်ညာလိုက်တယ်လည်းရုပ်လိုက်တယ်သိကြည့်လိုက်တော့သိကြည့်လိုက်တော့ဆိုတော့ပြောတယ်လူကြီးစကားဟုတ်ကဲ့
တက်ကြည့်တက်ကြည့်လို့တော့ပြည့်စုံတယ်မှာအခုဘာလာလိုက်ရတာလဲလဲသိနောက်ကညာလိုက်ဝေဒနာနောက်ကညာလိုက်ဟုတ်လားယုတ်ကယုတ်နောက်ကညာလိုက်ရမယ်ယုတ်ကဆက်ရင်ဆက်ရင်လေးဖြစ်ဖြစ်ပါလေနောက်ကညာလိုက်ရညာကြည့်လိုက်အဲ့တော့ဘုရားစိတ်နဲ့ကယုတ်လိုက်တာနဲ့ဟုတ်လားယုတ်နောက်စိတ်လိုက်သွားတယ်ဒါပဲကြည့်ယုတ်ကညှိုးနေနေလို့စိတ်ကပြည့်ရတယ်အဲ့ဒီကြရုံနောက်ကိုစိတ်ကပြည့်တယ်ဒါကြရုံစိတ်ကပြောကြတယ်ဆိုရင်ပြထားတယ်ဟောခင်ဗျားတို့အလိုက်ကြတော့လွယ်တော့ကဟောဒါတဲ့ဒီနမှုတွေပြင်ရပါနမှုတွေပြင်ရပါဆိုတော့ဇာတ်ကြီးတွေတော့ပေါင်းနေလိုက်တာတဲ့နမှုကအမှားကြီးပါတယ်မှန်သိနေရိုးလိုက်တယ်မှန်ဟုတ်ပါဘူးရုံနောက်သိလိုက်တယ်မှန်ပါမှန်အဲ့ဒါမျိုးအလုံးရတာဆက်ကြည့်ပြီးတော့အလုံးဆိုရုပ်စိတ်တော့ဘာနောက်ပါလိုက်ရုံနောက်သိတယ်ရုံနောက်သိတယ်ဒါကြည့်ရတဲ့စိတ်ကမြစ်เสียပြီးပါလာတယ်ရုပ်ကြီးကနှိုးသွားတယ်ပါပြီးပါတော့အဲ့ဒီကျတော့သိနောက်ကိုသိတယ်အဲ့ဒါဒီဘုံညာအလိုက်ကအလွဲပေါ်တာအလိုက်ကအဲ့ဒီကကျရင်ငယ်လူတွေကုန်ကြောက်လို့ဝင်းညံပြောတာသိဆိုပါအမှုသောက်တာဆိုတာခဏကမတရားခံလိုက်နေတယ်အခုတော့ရုံးလောက်ကိုလည်းညာလိုက်သိနောက်ကိုလည်းဝေဒနာနောက်ကိုဘုံညာနဲ့ရလိုက်တော့လို့ရှိရင်အမှန်ကျိုးပြပါလိမ့်ကျမ်းမလားတိုင်းမှာမလိုက်တတ်သေးပဲဆက်လိုက်ကြရဟမ်သိနောက်ကိုပါဆိုတော့ဆင်းရဲတယ်ဘာသာကြီးလိုက်တယ်အတော်ပိုင်းရည်ရည်သိနောက်ကိုပါရဘာသာရငယ်သိနေတယ်မဟုတ်ဘူးသိနောက်ကိုပါကြည့်တော့ဟုတ်တယ်အမှဥဒ္ဒမကြီးသာကြီးတာသိရတာရတယ်ဘုရားကျောင်းရပါတော့သိနောက်ညာပါရုံနောက်ညာပါဘောပါသဘောပါလို့ကိုယ်ကထားပါလိမ့်မယ်ဆိုတော့အိဗတ်ဒီကောကရုပ်ကလည်းရုပ်ကပေါ်ဝေဒနာပေါ်အဲ့ဒါခေါ်ရပါနဲ့ကြာညာနဲ့ဆိုသဘောပါလို့ဘုရားဟောတာသတိပေါ်လို့ဒါကလည်းဒီတဲ့ညာလည်းလည်းလိုက်ပါကြာအခုတော့မြန်မှုတွေဖြောက်ပြီးဆိုတော့ဆရာဘုန်းကြီးပြတဲ့ပုံပဲပါတာသာပြီးတယ်ဒီမှုပဲကောင်းလို့ဒီမှာပြပါပြီဆိုတော့အဲ့ဒီပြတဲ့နေရာစာပြီးတယ်ကျုပ်ပြီးအကာဒီကောဟိကျုတဲ့နေရာစာပြီးတော့အကာဒီကောဆိုရအမှန်ကျုပ်ပြီးတယ်ဆိုတာဒါတော့သဗ္ဗံတွေလည်းနှိမ့်စစ်တယ်သဗ္ဗံတွေလည်းနှိမ့်စစ်တယ်နော်သဗ္ဗံတွေလည်းနှိမ့်စစ်တယ်ဟောလားဒါတွေဥဒ္ဒမဘာဖြစ်သွားဘာနဲ့လဲအဲ့ဒီခေါ်တယ်အဲ့ဒီကဆိုတာပါပါလေဘာမှမလုပ်ဘူးနည်းနည်းလိုက်သိခေါ်ရနည်းနည်းလိုက်ရုပ်ခေါ်ရနည်းနည်းလိုက်ဒီလိုလိုက်လို့ရှိရင်ဘယ်လိုကျိုးပေးရဟုတ်ပါဘူးအဂါလိကိုဆိုတာဒါကိုပြနေပါဆိုတော့ကြောင့်လောဘဒေါသမောဟဆိုတဲ့ပြိစ္ဆာမှုပါသတ်ပြအလေပြအဆုံးမပတ်ပါဘူးတော့ရရအလေကပြတ်ပါတော့ဝိဒါကစပြတ်လို့ရှိရင်လည်းအပယ်မသွားတော့ဘူးအလေပြတ်လို့ရှိရင်သုတိမသွားတော့နိဗ္ဗာန်မသွားရရှိဘောပါအစပြတ်ရင်ဘယ်လိုပါ့မသွားအလေကပြတ်ရင်သုတိဒုက္ခတွေမြင်သွားဒါဖြင့်အဆုံးရပြတ်တယ်ဆိုရင်လေပြာရှိသေးတယ်မရှိတော့ဘူးဒီနေ့ကပြောလိုက်တဲ့အလုပ်ရှင်ပြီဒါကတော့သုံးမျိုးတဲ့ဟောတယ်ဟောညာဆိုငါတို့မူတွေအကုန်ဆက်ပြီးကြတာကြားရမူပြန်ပြီးဇာဘုန်းကြီးတွေပြောတဲ့မူပြန်လာလဲရမယ်ဆိုလို့ရှိရင်ခုဘဝယခုခဏပဲတို့ဒီကြောင့်ပြီးပါတယ်အဲ့ဒါကိုဖြစ်ပေါ်
အဲ့ဒါကစိတ်ကလည်းဖြစ်တာလားခေါ်ရလိုက်လို့ဖြစ်တယ်ခေါ်ရလိုက်အဲ့ဒါကိုခေါ်ရလိုက်လို့ဖြစ်တဲ့အခါဥဒ္ဒမကလက်ကျင်မှာယူပေးတာယခုကျိုးပေးပြီကျိုးပေးတဲ့ဆိုတာမျိုးပါဝိပဿနာဉာဏ်ပဲဆိုတော့ဝိပဿနာဉာဏ်ဒီသိစေမာရင်တော့ပြည့်စုံမယ်ပေါ့ဒီလိုတကယ်တော့မာရင်တော့ကဲပြည့်စုံနိဗ္ဗာန်လို့ဆိုဣတ္တမဆိုကြောင့်မဲ့ဖို့မဲ့နေဆိုတော့ဝိပဿနာမဲ့တော့ပြည့်စုံရပါလားဆိုတော့ဘောလာဘူးလားဘောလာတယ်ဓမ္မတို့လိုက်ကြီးတာလိုက်ပါတော့ဆိုတော့နင့်လည်းရှိသွားတယ်ဟိုကြတာတတိယလို့ဘာလို့အောင်မှာလဲဒီပတိကိုခေါ်ရအောင်သတိပေါ်တယ်သတိပေါ်နဲ့လိုက်နေအက္ခရိကွာခင်ဗျားတို့ဒီကောင်းလို့ကြည့်တာကလိုက်လို့ကြည့်တာလိုက်တော့ဒါဖြင့်နိဗ္ဗာန်ကြီးရောက်ကြမှာလို့ကောင်းရောက်လိုက်ရင်ရောက်မြန်နိဗ္ဗာန်ရောက်ဆိုရတယ်လို့ဆူတောင်းနေလို့လိုက်ရလိုက်ရင်လည်းသိချရောက်ပရိစ္ဆေကိုပြတ်တယ်ဘုရားပရိစ္ဆေကိုပြတ်လို့ဘုရားပြတ်တော်တော်နဲ့သူနဲ့ဆင်ဒိဋ္ဌိပရိစ္ဆေကိုပြတ်လို့တော်တော်ဟုတ်ဘူးလားအဲ့ဒါတော့အမ်းနေရရှိတယ်ပြတ်မှာ